ဒီလက်ဒေတာမှာမြို့သိန်းစကန်းသိန်းတိုက်ပွဲတွေဆင်နွှဲဖို့အတွက်ဇီရိုပျောက်ကြားတက်မှာတရင်ခုနှစ်မြင်းညံခရိုင်ကရဲဘော်တွေကိုပြင်းပြင်းထန်ထန်လေ့ကျင့်ပေးနေတယ်လို့ဇီရိုပျောက်ကြားတရင်မှုဗိုလ်သက်ကြီးကပြောပါရယ်မြန်မာနိုင်ငံနေရာတော်တော်များများမှာစစ်ပွဲတွေပြင်းထန်နေချိန်မြေလက်ဒေတာတွေကိုလည်းကူးဆက်လာနေပြီဖြစ်လို့ကာဝေးရဲဘော်တွေဘက်ကတိုက်ပွဲခေါ်တန်းအစဉ်နဲ့ဖြစ်နေတယ်လို့စစ်ကောင်စီနဲ့မြေပြင်ထိတွေ့တိုက်ပွဲတွေမှာလည်းတိုက်ရိုက်ခိုက်ရိုက်ကောင်းမွန်လောက်အခုလိုကြိုတင်လေ့ကျင့်နေတာလို့ဆိုပါရယ်ဟုတ်ဒါလည်းကျွန်တော်တို့တော်လိုင်းရေးအရှိန်လေးတားရလာတဲ့ချိန်မှာကျွန်တော်တို့ဘက်ကိုမြေပြန်လိုင်းလေးနဲ့ကူးဆက်လာတဲ့ချိန်မှာကျွန်တော်တို့တိုက်ခိုက်ဖို့ပါတော့မြို့သိန်းစကန်းသိန်းတိုက်ပွဲတွေများစွာဆင်နွှဲဖို့အတွက်ကျွန်တော်တို့ကပြင်းပြထန်ထန်လေ့ကျင့်နေခြင်းမျိုးဖြစ်ပါတယ်ဗျ။တိုင်ရင်မှုဗိုလ်သက်ကြီးဟာသူကိုယ်တိုင်တိုက်ပွဲတိုင်းကိုလိုက်ပါကြီးကြပ်ပေးနေတာဖြစ်ပြီးရဲဘော်တွေကိုတိုက်ခိုက်ရေးပိုင်းမှာယုံကြည်အားထားရသလိုရဲဘော်တွေကလည်းစီးလုံးညီညွတ်မှုရှိကြတယ်လို့မှတ်ချက်ပြုပါတယ်။လက်ရှိသူနဲ့အနီးကပ်တိုက်ပွဲဝင်နေတဲ့ရဲဘော်ဦးရေဟာ200ကျော်ရှိတယ်လို့ဆိုပါတယ်။ကျွန်တော်တို့ကဖွဲ့စည်းတာလည်းကြာပြီဗျာစီလုံးညီညွတ်မှုနဲ့ကျွန်တော်တို့တင်းဝါပေါ့အဓိကတော့တင်းဝါပေါ့နော်တင်းဝါရှိတဲ့အသင်းတစ်သင်းအဖွဲ့တစ်ဖွဲ့လို့ကျွန်တော်တို့ပြောလို့ရပါတယ်အများတန်းကျွန်တော်တို့အားရပါတယ်တိုက်ပွဲပြီးတဲ့အခါမှာလည်းကျွန်တော်တို့ကတိုက်ပွဲတွေပြီးပြီဆိုတိုက်ပွဲသုံးတက်ချက်လေးတွေကျွန်တော်အများလုပ်တယ်ပေါ့နော်တယောက်ချင်းစီရဲ့အားနဲ့ချက်လေးတွေကိုကျွန်တော်တို့ကပြန်ပြင်ပေးတာမျိုးရှိတယ်ဘာလို့ဆိုတော့ဒါကလည်းကျွန်တော်ကိုယ်တိုင်တိုက်ပွဲထဲမှာပါဝင်တာဖြစ်တဲ့အတွက်ကျွန်တော်ဒါတွေကိုသိတယ်လေသိတဲ့အတွက်ကျွန်တော်ကဘယ်သူရဲ့အားနဲ့ချက်ဘယ်ဖွဲ့ရဲ့အားနဲ့ချက်ပေါ့နော်ဘယ်စိတ်ရဲ့အားနဲ့ချက်ဘယ်စုရဲ့အားနဲ့ကျက်ပေါ့နော်ဘဲခွဲအားနဲ့ကျက်ဆိုတာမျိုးအမြဲကျွန်တော်တို့လှုပ်လေလှုပ်တာရှိပါတယ်ဗျာဟုတ်စစ်ကောင်စီဘက်ကလေချောင်းအသုံးပြုလာမှာကိုလည်းသူတို့အဖွဲ့ကစိုးရိမ်မှုမရှိသလိုလေချောင်းရံကိုလည်းထိုက်တင်သလောက်တံပြန်နိုင်ဖို့ကြိုတင်စီစဉ်ထားတယ်လို့ပြောပါတယ်အဖွဲ့အနေနဲ့စစ်ကောင်စီလေချောင်းနဲ့တိုက်ခိုက်ခံရတာ10ချိန်မကရှိခဲ့ပေမဲ့ရဲဘော်တွေထိခိုက်တာတွေမရှိခဲ့ဘူးလို့သိရပါတယ်ကောင်းဝင်အဲ့လေမြေကြီးအပ်ပေါ့ဗျာကြာတော့လေတမျိုးပေါ့နော်အဲ့တော့ဘာဖြစ်ကျွန်တော်တို့ကလှုပ်ရှားရှိတာတော့ဆက်လုပ်အောင်ပါဒါယူစိုးရိမ်နေလေရှိတိုးလို့ရမှာမဟုတ်တော့သူတို့ရဲ့အခုအာသာချက်ကဒါနဲ့ပဲကျွန်တော်တို့တိုက်ခိုက်နေတာဖြစ်တဲ့အတွက်ဒါကိုခေါင်းနဲ့ထည့်နေလဲတိုက်လို့ရမှာလည်းမဟုတ်တော့ရှိလည်းရမှာမဟုတ်တော့အဲ့တော့ဒါကိုကျွန်တော်တို့ကခေါင်းနဲ့အရန်ထည့်မနေတော့ဘူးပေါ့နော်စင်ကျင်တော့စင်ကျင်ရတာပေါ့ယူသိန်းစကန်သိမ့်မှုရဲဘော်တွေကြိုတင်လေးကျင်တာတွေတိုက်ခိုက်ရေးနီးစနစ်တွေအားကောင်းပေမဲ့ကြည်စံခဲရန်တွေကတော့ရှားကြံစူဆောင်းနေရသေးဖြစ်ပြီးကြီးကုံသွားလို့အပိသက်မသိမ့်နိုင်ပဲလက်လွတ်ထားခဲ့ရတာလည်းရှိတယ်လို့ဆိုပါတယ်ကြည်စံခဲရန်လက်နဲ့ဆိုတာလည်းရှိရတိုက်နောက်ကလိုပါပဲအများတန်းလိုအပ်နေတာပေါ့အဲ့တော့ဘာဖြစ်ဖြစ်ကိုကအလုပ်လုပ်ဖို့လိုတာပဲဗျာတော်လိုင်းကြီးတမဖြစ်နေပြီကျွန်တော်အလုပ်လုပ်ဖို့လိုတာပဲအလုပ်လုပ်ဖို့လိုတာဖြစ်တဲ့အတွက်ကျွန်တော်တို့ကရှိတဲ့လက်နဲ့နဲ့ကျွန်တော်ပြောခဲ့ပါတယ်အများတန်းကျွန်တော်၃လက်ထက်ရှိနေတော့မှ30လောက်ရှိတဲ့စကန်ကြီးကိုဝင်စီးပြီးပျောက်ကြားနည်းနဲ့တိုက်ခတ်ခဲ့သေးတာပါဗျာအခုဆိုရင်တိတယ်မကတဲ့စကန်သိန်းတာတွေတိုက်ခိုက်နိုင်တာတွေအဖြစ်လုံနိုင်ဖို့ကျွန်တော်စီစဉ်ထားပါတယ်ဗျာဟုတ်မြေလက်ဒေတာမှာတိုက်ပွဲတွေဖြစ်လာရင်တိုက်ပွဲကြားကပြည်သူတွေကိုလည်းတိုက်ပွဲတစ်ဖက်နဲ့ကူညီကယ်ဆယ်ရေးပါပူးရဲလှုပ်ဆောင်သွားမှာဖြစ်သလိုပြည်သူတွေအနေနဲ့သတိဝိရိယနဲ့တွာလာနေထိုင်ကြဖို့ဘုံခိုခြင်းတွေလှုပ်ထားကြဖို့အသိပေးထားပါတယ်။ဇီရိုပျောက်ကြားတပ်မှာတရင်ခုနှစ်မြင်းညံခရိုင်ဟာသခိုင်းတိုင်းထဲမှာနေစည်းမချပဲလှဲ့လေလှူရှာတိုက်ခိုက်နေတဲ့ပျောက်ကြားအဖွဲ့တစ်ခုလည်းဖြစ်ပါတယ်။